မင်္ဂလာပါကျွန်တော်တို့နေဆက်လွန်ပါကျွန်တော်ဆိုင်းရှူရုံဘာသာပြန်ထားတဲ့ဂျေနာတိုက်ဆိုတဲ့ဆောင်းလေးဖတ်ပြတာဒီနေ့အပိုင်း9ပါအခန်း38အိတ်ခန်းချင်းမေလ27ရက်နေ့နေ့နဲ့ပဲရစ်မြို့ဟဲလ်ဒါလန်ရှိအယ်ဘတ်ဒီမော့ဆက်၏နေရင်ကြီးတွင်လှုပ်လှုပ်ရွရွပြင်ဆင်လျက်ရှိကြလေ၏ကျေဝန်းသောဝန်ကြီး၏အလဲပေါ်၌တိုက်မြိုက်ခံညာကြီးမားလာသောတိုက်ကြီးတစ်တိုက်ကြီးရှိလေရာ၎င်းတိုက်ကြီးတွေတွင်အယ်ဘတ်၏မိဘများနေထိုင်ကြ၍တားလူပြိုအယ်ဘတ်တို့မှမူတခုသောတောင်း၌အလွန်တက်ရဲ့၍အချိုးစားကြလာသောတိုက်ငယ်တစ်လုံးကိုတီးသန့်တိဆောက်ပေးထားလေ၏တိုက်ငယ်ဟု၍ခေါ်ဆိုရသော်လည်းဗဟုတိုက်ကြီးနှင့်နှိုင်းရှင်ခြင်းအပြင်သာလျှင်ငယ်သည်ဟုခေါ်ဆိုရပေရာစစ်စစ်အပြင်လူသားမှန်3-4အိမ်တောင်မြချောင်ချီစွာနေထိုင်လောက်သောအဆောက်အုံဖြစ်ပေ၏၎င်းတိုက်ငယ်မှာအပြင်မှတက်ရဲ့တည်သေးခြင်းရှိသည့်နေသူအတွင်း၌လည်းအလွန်အဆင်ပြေ၍အချိုးစားကျနာသောအိမ်တောင်ပစ္စည်းတို့ဖြင့်ခင်းချင်းပြင်ဆင်ထားရှိလေ၏၎င်းတိုက်တွင်း၌အေကန်စာကြီးကန်စားပွဲစားကန်အစံပြပစ္စည်းများစုဆောင်သောအခန်းအဝတ်လေကန်စသည်တို့အပြင်တငယ်ချင်း3-4ယောက်အတွက်တခန်းစီအိယာနေရာပေးနိုင်လောက်အောင်ပြင်ဆင်ထားသည့်အိတ်ခန်းများလည်းရှိချေသေး၏ထို့ပြင်အေကန်ထမင်းစားကန်စသည်တို့၌ခင်းချင်းပြင်ဆင်ထားသောကော်စော့ကြီးများဇပွဲကလတိုင်းဘီရိုစသောပစ္စည်းများမှလည်းမင်းကြီးမင်းသားတယောက်နေထိုင်လောက်အောင်ပါနာတိုင်မြင့်စွာရှိကြပေ၏ထိုနေ့နေ့၌အယ်ဘတ်သည်ဇပွဲပေါ်၌လှပစွာတိတ်ခင်းပြင်ဆင်ထားသောအသေးညံမျိုးမျိုးတို့ကိုကျေနပ်သောစိတ်ဖြင့်ကြည်ရင်အစီကံအားနောက်ဆုံးအမိန့်ပေးရန်ရှိသူတို့ကိုမှားထားတုံ့တင်လျက်ရှိစဉ်ဖိတ်ကြားထားသောဧည့်သည်များသည်တယောက်ပြီးတယောက်ဝင်လာကြလေ၏၎င်းတို့မှာများသောအားဖြင့်လူငယ်များဖြစ်ကြတော့လေလူဘောကျော်များမဟုတ်ဘဲတာဝန်ကြီးသောအလုပ်ကံရာထူးများ၌လုပ်ကံလျက်ရှိသူများဖြစ်ကြ၏၎င်းတို့နှင့်တွင်ဗန်တိုက်ဒုတိယမန်နေဂျာတယောက်ဒီရေရေးဝင်ကြီးချုပ်ဤပါလီမန်အတွင်းဝင်တယောက်ဩဇာရှိသောနေစဉ်သတင်းစာကြီးတစ်စောင်မှလက်ထောက်အယ်ဒီတာတယောက်စာရေးဆရာတယောက်စစ်ဘုတ်ကလေးတယောက်တို့ပါဝင်ကြလေသည်စစ်ဘုတ်ကလေးမှာအခြားသူမဟုတ်ကျွန်ုပ်တို့ဤမိတ်ဆွေဟောင်းတူဦးဖြစ်သောတင်မောပိုင်ရှင်မော်ရဲဤသားကပ္တိန်မော်ရဲပင်ဖြစ်လေသည်အယ်ဘတ်သည်ဧည့်သည်များအားအေကန်းတွင်နေရာထိုင်ခင်းပေး၍လူငယ်တို့ဘာဝလျောက်စကားရှင်များပြောဆိုလျက်ရှိကြရာတယောက်သောဧည့်သည်ကကျွေးမှပြင်ကျွေးတော့ဗျာစာလာပါပြီဟုတ်ပြောလေထိုကအယ်ဘတ်ကနာယီကိုလှမ်းကြည့်၍နေုံးလေစေနိုင်ခွဲဖိတ်ထားတာအချိန်စစ်အောင်စောင့်ပါဦးဧည့်သည်တယောက်ကြံပါသေးတယ်ဟုတ်ပြောသဖြင့်ဧည့်သည်များကမြေသူကြံသေးသနည်းဟုမေးကြ၏ထိုကအယ်ဘတ်ကမွန်တီခရစ်စတိုနေစာကြီးအားဖိတ်ကြားထားကြောင်းနှင့်တကားထိုသူ၏ကြွယ်ဝပုံဂျေဇုပြုရပုံထူးဆန်းသောအမှုရာရှိပုံတို့ကိုတငယ်ချင်းများအားပြောပြလေ၏တငယ်ချင်းလူငယ်များသည်အယ်ဘတ်၏စိတ်အားထက်သန်သောစကားများကိုကြားကြရသဖြင့်ထိုလူကိုမြင်လို့သိလို့သောစိတ်များဖြစ်ပေါ်လာကြစဉ်ဒင်ကနေတစ်ချက်တည်းနိုင်ထိုးတန်ကိုကြားကြရသည့်နှင့်တပြိုင်နက်ဝင်းပေါက်၌ငင်းထားသည်စိုက်တန်ကြားကြပြီးလင်အစီကံကမွန်တီခရစ်စတိုနေစာကြီးဟုကြေညာလျက်တကားကိုဖွင့်လိုက်သည်နှင့်နေစာကြီးကိုယ်တိုင်အခန်းတွင်သို့ဝင်လာလေ၏နေစာကြီးမှာခရယွွပင်ဝတ်ဆင်ထားတော်လဲအုတ်ထုတ်အင်ဂျီဘောင်းမီလက်အိတ်ဖနက်မှစ၍အကောင်းဆုံးအမျိုးအစားဖြစ်ပေရာကအဝတ်အစားနှင့်ပတ်သက်၍အတော်စည်းစားကြောင်းသောအယ်ဘတ်၏တငယ်ချင်းများပင်လျင်အပြစ်ဆိုစရာရှာ၍မရနိုင်ကြပေ။အယ်ဘတ်သည်ပြုံးရှင်သောမျက်နှာထားဖြင့်ထိုင်ရာမှထကလက်ဆွဲနှုတ်ဆက်ပြီးနောက်ရောက်ရှိနေသောဧည့်သည်များကိုနေစာကြီးအားတယောက်စီအတိအကျွမ်းဖွဲ့ပေးလေ၏။နေစာကြီးသည်အားလုံးသောဧည့်သည်များကိုယဉ်ကျေးသောအမူအရာဖြင့်ထုံးစံတိုင်းနှုတ်ဆက်ရမှမော်ရဲအလှက်ရောက်သောအခါတွင်အတန်နှင့်တကွအမူအရာပြောင်းလဲခြင်းရှိသည်ကိုသတိပြုမိကြ၏။ကပ္တိန်မော်ရဲအမူနေစာကြီးကအထူးအရေးပေး၍အထူးဖော်ရွှေခြင်းရှိသည်ဟုမှတ်ထင်မိကြ၏။ထိုနောက်အယ်ဘတ်သည်ဧည့်သည်များကိုထမင်းစားခန်းသို့ခေါ်သွား၍အသည်အသည်အားထိုက်တင်သောနေရာ၌ချထားလေ၏။မင်းဆက်စာစားတောက်ကြသောအခါဥရောပတိုက်သားတို့၏ထုံးစံတိုင်းဧည့်သည်များသည်မိမိတို့တွေ့ဘူးကြုံဘူးကြားဘူးသောအချင်းရများအနက်မှစိတ်နှလုံးရှင်ပြုံးကြည်နူးဖွယ်ကောင်းသောအဖြစ်အပျက်များကိုရွေးချယ်ထုတ်နှုတ်ကစကားဆက်ရာပြောဆိုကြလျာနေစားကြီးမှာဒီတန္တရဘုသူတ္တအပြည့်ဝဆုံးသောပုဂ္ဂိုလ်ဖြစ်သည့်လျောက်အစမ်းကြည်ဆုံးသောအကြောင်းရာများကိုနားထောင်ဖွယ်အကောင်းဆုံးသောစကားတို့ဖြင့်တန်စာဆင်၍ပြောဆိုနိုင်လေ၏တို့ပြည့်သတင်းစာအေဒီတာသည်၎င်းစာရေးဆရာသည်၎င်းမှတ်သားဆရာများစွာတို့ကိုကြားနာကြရလေ၏။စကားဆက်မိကြသဖြင့်နေစာကြီးကရွှေထုံးဘူးနှင့်ထည့်ထားသောဟာရှိအကြောင်းကိုပြောပြ၍နမူနာကြည့်လိုကြသည်ဆိုသောကြောင့်ရွှေထုံးဘူးကိုပင်ထုတ်၍ပြသည်၏။ထို့နောက်စကားဆက်မိပြန်သဖြင့်တော်ပုံတမကြီးလီဂွီပန်ပါလက်တွင်မှအယ်ဘတ်အားကေဇေယဘုံကိုပြောပြလေရာအယ်ဘတ်ကလည်းလီဂွီအမယားကိုအပြိုထက်မှတ်ပြီးပူပန်မိသဖြင့်ဒုက္ခတွေ့ရပုံများကိုပြောပြသည်၏။ထို့နောက်တပံလူအများကြီးတောင်းပန်ကြရနေစာကြီးနှင့်လူကြီးတို့ရှေးဥစွာတွေ့ဆုံမှုအဖြစ်ပြက်များလီဂွေက
နေသားကြီးကိုထောင်ဖမ်းတော့လဲနေသားကြီးကလီဂွေနှင့်၎င်း၏တပည့်ဆက်ညက်ကိုဖမ်းမိထားပုံများ၎င်းတို့ကိုလွှတ်ပြစ်လိုက်သဖြင့်လီဂွေကနေသားကြီးကိုကျေးဇူးတင်ပုံများအကြောင်းတို့ကိုပြောပြသည်၎င်းနောက်ထွေရလေးပါးစကားများကိုပြောဆိုကြရမှစကားဆက်မိပြန်သည်နှင့်အယ်ဘတ်ကမိမိလက်ထပ်တော်မူအကြောင်းပြောပြလေ၏သူတို့သမီးမှာအခြားမဟုတ်ဒန်ဂလာ၏တယောက်တည်းသောသမီးဖြစ်လျာဒန်ဂလာမှာဤဝိတုအစတွင်ဒန်ဒီအားအကောက်ကြံပူသောသင်္ဘောသားတယောက်ဖြစ်ကြောင်းကိုစာဖတ်သူတို့သတိပြုမိကြပေလိမ့်မည်။ယခုခါနေကဒံဂလာသည်ကိုယ်တိုင်ဥစ္စာကြွယ်ဝနေသည့်ပြင်နာမည်ကြီးမုတ်ဆိုးမတယောက်နှင့်လက်ထပ်ပြီးသည့်နောက်ဘေရွန်ဒံဂလာ၊လော့ဒံဂလာဟူသောပွဲဖြင့်ပဲရစ်မြို့ပေါ်တွင်ထိတ်တန့်ပုဂ္ဂိုလ်တူဖြစ်နေခဲ့လိမ့်မည်။နေသားကြီးသည်ကက်ပတိန်မော်ရဲ၏အိမ်သူအိမ်သားများအကြောင်းကိုမေးမြန်းသဖြင့်မော်ရဲကလည်းမိမိမှာနှမနှင့်ယောက်ဖများအိမ်တွင်တဲခိုနေထိုင်ကြောင်းမိမိတို့နေသောတနည်းနေ့တွင်အလဲပတ်လာဖို့အကြောင်းဖိတ်ကြားလေ၏။နောက်ဆုံးနဲ့စကားပေါင်းနဲ့ဆုံ၍စားတော့ချင်းကိစ္စပြီးစီးလက်တော့ဧည့်သည်များသည်နေသားကြီး၏ဘုသူတော်ကိုချီးမွမ်းပြောဆိုကြ၍ဤကဲ့သို့ထူးခြားသောပုဂ္ဂိုလ်တို့နှင့်တွေ့ဆုံခွင့်ရကြသည့်အတွက်အယ်ဘတ်အားလည်းကျေးဇူးတင်စကားပြောပြသည်။ဧည့်သည်အားလုံးပြန်ကြလက်တော့အယ်ဘတ်နှင့်နေသားကြီးတို့နှစ်ယောက်တည်းကြံလေတော့၏။အခန်း39အနှစ်တရာမမေ့တာဧည့်သည်များပြန်ကြလက်တော့အယ်ဘတ်သည်မြန်နှုံးသောမိတ်ဆွေတယောက်အားပြုရသောဝတ္တရားတိုင်းမိမိအိမ်ကိုနေသားကြီးအားတခန်းစီလိုက်၍ပြသလေ။နောက်ဆုံးအယ်ဘတ်၏အိမ်ခန်းသို့ရောက်ကြသောအခါဂရင်ဤခေါင်း၌ရွှေပောင်တွင်၍ပကြီးဆရာကိုယ်တိုင်ရုပ်တူရေးဆွဲထားသောမိမရုပ်ပုံကားကြီးတစ်ခုဆွဲချိတ်ထားလေ။နေသားကြီးသည်၎င်းရုပ်ပုံကားကြီးကိုမြင်သည့်နှစ်ပြိုင်နက်ရုပ်တရက်တန့်ရက်ခါငေးကြည့်နေလေ။၎င်းရုပ်ကားမှာအသက်25နှစ်အရွယ်မိမတစ်ယောက်၏ရုပ်ပုံဖြစ်၍ဝတ်ထားသောဝတ်မှာကက်တလန်ရွာသူတန်ငါတဲ့မိမတို့ဝတ်ဆင်လေရှိသည့်အနေနှင့်အနက်ကျော်ပြွန်နေသည့်အဝယ်မျိုးဖြစ်လေ၏။နေသားကြီးသည်အယုတ်ကားရှိ၌ရက်တန်ကစိုက်ငေးလျက်ကြည့်နေစဉ်၎င်း၏မျက်နှာမှာရုတ်တရက်သွေးဆုပ်သွားပြီတကယ်သို့ဖြူဖက်ဖြူရွပြတ်သွား၍ရှင်ဘက်မှလည်းလှိုင်းတဘိုးထကြွတကယ်သို့နှိမ့်ချီမြင့်ချီဖြစ်နေလေ၏။အယ်ဘတ်ကဒီပုံကကျွန်တော်မိခက်ငယ်ငယ်ကပုံမဲ့သူတို့ရွာကထုံးစံတဲဝက်ပြီးပကြီးကျော်ဆရာကြီးတယောက်ခေါ်ပြီးတလားလောက်ရေးဆွဲရတဲ့ပုံပဲ။ဒီပုံကိုကြည့်တော့ကျွန်တော်ဖေဖေကစိတ်ထဲလိုက်နေတယ်။သူပြန်လာလို့မမေကဒီပုံကိုအားရဝမ်းသာနဲ့လက်ဆောင်ပြီးတော့ဖေဖေကဘာကြောင့်လဲမစိုးနိုင်ဘူးဒီပုံကိုသူတဲမကြိုက်ဘူးဒါနဲ့မေမေကကျွန်တော်လက်ဆောင်ပေးလို့ခေါင်းရင်မှာကျွန်တော်ကိုယ်ခွဲထားတယ်နေသားကြီးမှမူမြေတို့မြပြန်မပြောဘဲတက်ပြင်းချလျက်သာနားထောင်နေလေ၎င်း၏မျက်နှာထားကိုကြည့်ရခြင်းအပြင်ရှေးဟောင်းနှောင်းပြက်များပေါ်နေဟန်တူ၏၎င်းနောက်စာဖတ်ခန်းသို့ရောက်ကြပြန်တော့ကအယ်ဘတ်သည်ဖခင်၏ပုံကိုနေသားကြီးအားပြလေ၏အယ်ဘတ်၏ဖခင်မှာရဲစွမ်းတက်တည်နှင့်ပြည့်စုံသောစစ်ဘိုလ်ကြီးတစ်ယောက်ဖြစ်သည့်အလျောက်ရှင်ဘတ်တွင်ရွှေကြစိတ်များဖြင့်ပြည့်လျက်ရှိ၎င်းပုံကိုမြင်ရသောအခါတွင်လည်းနေသားကြီးမှာကြည်ရှင်လှဟန်လက္ခဏာမရှိချေနေသားကြီးသည်၎င်းရုပ်ပုံကိုကြည်လျက်ရှိစဉ်ရုပ်ပုံရှင်ကိုယ်တိုင်အခန်းတွင်သို့ဝင်လာလေ၏အယ်ဘတ်ဖခင်ကောင့်တီမော့ဆက်မှာအသက်45နှစ်အရွယ်ရှိပြီဖြစ်ရာစစ်သားတို့အမူအရာတိုင်းရင်ကော့ကော့ဦးခေါင်းမော့မော့ရှိနေသည့်အတွက်ကြောင့်ငယ်ဟန်ပေါက်နေသည်၏တို့ရတွင်၎င်း၏ဖွေးဖွေးဖြူသောစပင်များသည်နုပြိုသောကိုနှင့်မလိုက်ရောအောင်ဖြစ်နေလေ၏၎င်း၏မျက်နှာထားမှာလည်းခတ်တုံတုံခတ်မုံမုံရှိနေသောကြောင့်မယားချော့တယောက်၏လင်းရာထူးကြီးပွားတိုးတက်သောအမှုရန်တယောက်ပြပြီးကြည်ရှင်ချမ်းမြေ့လဟန်မတူချေ။ကောင့်တီမော့ဆက်ကတား၏အသက်ကိုကယ်ဆယ်သည့်အတွက်ဂျေဇူးတင်ကြောင်းပြောပြသည့်အခါနေသားကြီးသည်မျက်နှာကိုမှောင်ရိပ်ထဲရောက်နေအောင်သတိနှင့်နေဟန်တူ၏။သူရတွင်လောကဝတ်အရာ၌နားလည်သူဖြစ်သည့်အလျောက်နှုတ်မဆိတ်စေမူ၍စစ်ဘိုလ်ကြီး၏တတိပြတိတို့ကြောင့်တရင်မွှေးလာခြင်းအကြောင်းများကိုအလိုက်တင့်ချီချူးပြောဆိုလေ၏။ဤသို့မဆိုမိမိအားမြောက်ပင့်သောစကားများကိုကြားလို့သည့်ထုံးစံတိုင်းစစ်ဘိုလ်ကြီးသည်နေသားကြီး၏စကားများကိုနဝင်ချိုလျက်ရှိနေ၏စစ်ဘိုလ်ကြီးကမူယခုခါ၌မိမိမှာဒါနှင့်တိုက်ခိုက်နေရသောစစ်တလင်းကိုဆွံ့လွှတ်၍စကားနှင့်တိုက်ရသောနိုင်ငံရေးစစ်တလင်းသို့ဝင်နေပြီဖြစ်ကြောင်းနှင့်ပြောပြလေ၏ထိုခဏ၌အယ်ဘတ်ကဟောမိမိလာပြီဟုပြောလိုက်သည်နှင့်နေသားကြီးနှင့်စစ်ဘိုလ်ကြီးတို့သည်တကားပေါက်စီသို့လှမ်းကြည့်ကြလျာဒီမော့ဆက်ကတော်နှင့်နေသားကြီးတို့သည်ပထမချိန်မင်းနဲ့ချင်းဆိုင်မိကြလေ။စစ်ဘိုလ်ကြီးကတော်သည်မြေသူမြမမြင်မီနေသားကြီးစကားတံကိုကြားသိနှင့်အခန်းဝ၌ရက်တံကနားထောင်လျက်ရှိရာရင်းတို့နားထောင်ရင်းပင်မိမိကိုယ်ကိုမိမိမဟန်နိုင်အောင်ဖြစ်လာသည်နှင့်တကားတံကိုလက်ဖြင့်ကန်၍ရက်တံနေခဲ့ရသည်။တို့ဖြစ်အယ်ဘတ်ကမိမိလာပြီဟုပြောလိုက်သောအခါတွင်ရှေ့သို့ခြေလှမ်းရ၌ငိုက်ခင်းနှင့်ရိုင်သွားသောကြောင့်မိမိနေမကောင်းလို့လားဟုအယ်ဘတ်ကမေးလိုက်ရသည်။တို့ရတွင်စစ်ဘိုလ်ကြီးကတော်သည်စိတ်ကိုတင်းပြီးချေလမ်းမှန်မှန်နဲ့အခန်းတွင်းသို့ဝင်လာလေ၏စစ်ဘိုလ်ကြီးကတော့ကုသားတက်ကိုကင်းစေတဲ့ကျေးဇူးရှင်ကိုမြင်ရတော့မိခင်ဆိုတာတုံလို့တတမျိုးပဲဟုတ်ပ
ပြောလေနေစားကြီးကလည်းယခုလိုကျင်နာရတဲ့မိခင်ဖခင်မျိုးရဲ့တားတယောက်ကိုလွယ်လွယ်ကလေးနဲ့ကယ်ဆယ်ခွင့်ရခဲ့တဲ့အတွက်ဝမ်းမြောက်လှပါသည်ဟုပြန်ပြောရတော့လေနေစားကြီးကိုယ်တိုင်ကပဲစစ်ဘိုလ်ကြီးကတော့တက်တုံ့လှုပ်နေဟန်ကြူသေး၏ထိုခဏ၌စစ်ဘိုလ်ကြီးကနိုင်ငံရေးအစည်းအဝေးတစ်ခုသို့တောင်းရန်ရှိသည်ဟုအခွင့်တောင်းပြီးလင်ဧည့်သည်ကိုသားနှင့်မယားတို့အားအိတ်ခံကြဖို့လွှဲထားခဲ့လေ၏စစ်ဘိုလ်ကြီးကတော့သည်ထိုနေ့ဖို့၌မိမိတို့နေအိမ်တွင်အချိန်ကုန်လွန်စေပါမည်အကြောင်းနှင့်နေစားကြီးအားဖိတ်ကြားလျာနေစားကြီးကမူခရီးရောက်မဆက်ဖြစ်နေသောကြောင့်နောက်မှအေးအေးသာသာအလေလာပါအောင်မည်ဟုပြော၍ထိုင်ရမှထားလေ၎င်းနောက်နေစားကြီးသည်သားမိနှစ်ယောက်တို့ကိုနှုတ်ဆက်၍အယ်ဘတ်အားမိမိနေအိမ်၌နေသားတခြားရှိသောအခါတွင်အလေပတ်ဖိတ်ခေါ်ရအောင်မည်ဟုဂရုထားပြီးနောက်ယထာဘော်သို့တက်သွားလေ၏မြင်းယထာဘော်သို့ရောက်ပြီးနောက်နေစားကြီးသည်စစ်ဘိုလ်ကြီးကတော့ရှိရာအခန်းပရင်ပေါက်စီသို့လှမ်းမြော်ကြည့်လိုက်သောအခါတွင်ရင်ပေါက်အခန်းစီအဝဲမှာလှုပ်ရှားသွားသည်ဟုမှတ်ထင်လိုက်မိစစ်ဘိုလ်ကြီးကတော့မှဒန်တီဤငယ်ကြီးစားမာစတီဖြစ်၍စစ်ဘိုလ်ကြီးမှာဖာနင်တိုပင်ဖြစ်ကြောင်းကိုစာဖတ်သူတို့ရိပ်မိနိုင်ကြပေလိမ့်မည်တို့ဖြစ်၍၎င်းတို့၏တာအယ်ဘတ်နှင့်ဒန်ဂလာ၏သမီးတို့လက်ထက်ထိမ်းများရန်စီစဉ်ထားခြင်းမှာကျွန်တော်တို့၏မိတ်ဆွေဟောင်းအချင်းချင်းပင်ဖြစ်နေကြောင်းကိုလည်းသတိပြုမိကြပေလိမ့်မည်အယ်ဘတ်သည်နေစားကြီးကိုမြင်းထားသို့လိုက်ပို့ပြီးနောက်မိခင်ထံပြန်လာသောအခါစစ်ဘိုလ်ကြီးကတော့မှမယီမသားအမူအရာနှင့်ဆိုဖာကြီးပေါ်တွင်ခက်တွေတွေရှိနေလေ။နေပေါင်းသားရဲ့မွန်တီခရစ်စတိုဆိုတဲ့နာမည်ကဘလို့နာမည်လဲ။မွန်တီခရစ်စတိုခေါ်တဲ့ကျုံးကလေးကိုအစိုးရစီကဝယ်ယူထားပြီးဒီနာမည်ကိုယူထားတာပါပဲမမေ။တကယ်မူကြီးမရတဲ့ကမဟုတ်ပါဘူး။လူဟန်အမူအရာကတော့ခန့်ညားပေသားကပဲ။ခန့်ညားတော့မပြောနေတော့မမေ။တကယ်မူမဲ့အစ်စ်တွေတွေကတော့သူ့ကိုမိတာရှင်တို့ဖြစ်မတွေ့ဘူးသေးဘူး။ဒီလူကဘလို့လူတဲကလဲသားရဲ့မမေပြပြဆမ်းပါကျွန်တော်လည်းကောင်းကောင်းမသိဘူးကျွန်တော်ထင်တော့ဒီလူဟာသူ့တက်တက်မှာအကြီးအကျယ်ဝမ်းနည်းစရာတစ်ခုခုနဲ့ကြုံခဲ့ရဖို့ဟန်ကြူတယ်အသက်ရောဘယ်လောက်ရှိပြီလဲသားရဲ့35နှစ်36နှစ်လောက်ရှိလိမ့်မယ်မမေဒီလောက်ကနိုင်မယ်မထင်ပါဘူးသားရဲ့ဟုတ်တယ်မမေရဲ့ဘယ်နှစ်ခုနှစ်ကသူဘယ်ပြည်ရောက်နေတော့ကသူဘယ်အရွယ်ရှိပြီဆိုတဲ့စကားတွေကိုကျွန်တော်အားလုံးမှတ်မိလို့ချိန်ထိုးကြည့်တော့ဒီလောက်ပဲကျွန်တော်တွက်လို့ရတယ်မမေမှတ်သားကသူ့ကိုစိတ်ထဲကပန်းနေနေတယ်လဲသဘောချရလားကျွန်တော်တို့ကြိုက်တာပဲ friend ကတော့သတိထားပေါင်းလို့မှာသွားတယ်မှန်နေသားရဲ့သတိဆိုတာပုံနိုင်နေမရှိဘူးဘာသတိထားဖို့လိုတယ်လဲမမေဒီလူကတော့လည်းမတော့တတ်ဘူးလောင်းကစားခြင်းလည်းမရှိဘူးအပျော်ပါလည်းမလိုက်တတ်ဘူးဘာဆိုရင်ဘို့ရှိလို့လဲဟုတ်ပါရဲ့လေဒါထက်မင်းဖေဖေကရောခြေနဲ့ပုံပေါ်ရဲ့လားဖေဖေကတော့သူ့ကြိုက်လို့ပြောလွတ်လိုက်လို့သဘောချသွားလေရဲ့မမေမိခင်ဒီမည်သို့မျှပြန်မပြောတော့ဘဲစဉ်စားစိတ်ကူးလျက်ရှိရမှအသက်မှန်မှန်ရှူရှိုက်ပြီးအိပ်ပျော်သွားဟန်တူလျာဒါလဲခြေပြားထောက်ကအခန်းထဲမှထွက်သွားရင်ဒါကြောင့်ငါထင်သွားပဲဒီလူဟာလူထူးတယောက်ပါလို့ဆိုငါမမေလို့မိမတယောက်ကဂရုတစိုက်မေးမြန်းပေါ်ရရင်ဒီပြင်ကမိမရယ်ဆိုရင်သိချင်းကျွမ်းကျင်ကြလုံးလို့သူ့နောက်တကောက်ကောက်လိုက်ကြအောင်မှမြင်ကြည့်သေးရဲ့ကွယ်စသည်ဖြင့်ပြောဆိုထွက်သွားလေ၏ဤနေရာ၌အယ်ဘတ်၏စကားကိုအထင်မလွဲသင့်ပေမိမများသည်နေစားကြီးကိုဝိုင်းကြိုက်ကြတော့မည်ဟုဆိုလိုခြင်းမဟုတ်တိကျွမ်းတဲ့သောလူတယောက်ကိုတိလိုသောဝါသနာတိုင်းသူငါကအစအတိဖွဲ့ချမည်အကြောင်းကိုသာဆိုလိုခြင်းဖြစ်လေသည်အခန်း40လက်စားချေခြင်းမွန်တီခရစ်စတိုနေစားကြီးသည်အယ်ဘတ်၏နေမှထွက်သွား၍မိမိနေရင်သို့ရောက်သောအခါဘာတက်စီယိုအမည်ရှိဘန်နာဆိုးကိုခေါ်လေ၏ဘာတက်စီယိုမှာပဲရစ်မြို့တော်သို့ဆက်ရောက်သောအခါမှမှားရန်သောဘန်နာဆိုးသည်ဖြစ်လေရာယခုနေထိုင်သောနေအိမ်မှာလည်းခိတ္တငှားရန်ထားသောနေအိမ်မျှသာဖြစ်လေသည်။နေစားကြီးသည်ပဲရစ်မြို့တော်တွင်အိမ်ပိုင်တစ်လုံးဝယ်ယူရန်ဆုံးဖြတ်ထားသည့်လျောက်အိမ်ပွဲစားများလာရောက်ဆက်ဟတ်ကြလျာအတူလီလမ်းရှိနေအိမ်ကြီးတစ်ဆောင်ကိုဝယ်ယူရန်နေစားကြီးစိတ်ကူတား၏။တို့ဖြစ်၍နေစားကြီးသည်စာနှင်းငယ်ရေးရန်ရှိသည်ကိုရေးသားပြီးနောက်ဗန်နာဆိုဘာတက်စီယိုနှင့်အတူအတူလမ်းရှိနေအိမ်ကြီးကိုကြည့်ရှုရန်တောင်းရောက်မည်ဟုမြင်ထားပြင်ဆင်စေ၏။၎င်းနောက်နေစားကြီးသည်ဗန်နာဆိုကိုခေါ်၍အတူလမ်းသို့မြင်းထားနှင့်တွားရောက်လျာမြင်းထားမှမြင်းများမှရွှေတင်ကားတစ်ထောင်စီပေး၍ဝယ်ထားရသောမြင်းများဖြစ်လျာကလက်များကိုအာပေါင်းအာရင်သို့တန်ရောက်မြှောက်ပြီးမှမြေပေါ်သို့တဖြောင်းဖြောင်းမြေအောင်ခုတ်ချတွားကြသည်ဖြစ်သောကြောင့်လမ်း၌တွေ့သောခြေချင်းခီးသည်ညင်းစီခီးသည်တို့မှစ၍အားလုံးကပင်ငေးမောကကြည်နေရကြရလေ၏ယထာမြင့်နှစ်ကောင်တို့ကအသားကျသွားသည့်မျိုးဖြင့်လေးဘက်မမှန်ကြီးပြေးကြခြင်းကိုပင်လျင်ညင်းစီခီးသည်များကကဆုံချလိုက်မှမိနိုင်ကြလေ၏နေစားကြီးသည်မြင်းထားနေမဆာ၍ပဲရစ်မြို့တော်တွင်သာသာနာနာနေထိုင်လိုသည့်လက္ခဏာဖြင့်ငွေကိုမမြင်ပဲပထမဒန်းကြီးဝယ်ယူလိမ့်ရှိ၏
အတူလီလမ်းရှိနေရင်တို့ရောက်ကြတော့ခါနေစားကြီးသည်ဘန္နာဇိုအားအိမ်တကားကိုဖွင့်စေပြီးနောက်နှစ်ယောက်သားအတူတူကဝင်ရောက်ကြည့်ရှုကြလေ၏ဘန္နာဇိုမှာ၎င်းနေရင်တို့ရောက်ကလေးကအပြင်းထန်တုန်လှုပ်လျက်ရှိသူကိုနေစားကြီးကတတိပြုမိ၏အိမ်ငယ်များကိုတခန်းစီကြည့်ရှုပြီးနောက်အိမ်နောက်၌ရှိသောဥယျာဉ်ထဲသို့ဝင်၍နေစားကြီးကတခုလီသောတယ်ပင်ကြီးအောင်၌ရက်လျက်ရှိသောအခါတွင်မူကားဘန္နာဇိုကရှေ့ကြီးခိုးပါရဲ့ခမဒီနေရာမှာမရက်ပါနဲ့တူလုံးအာကြည့်လုံးလို့ကျွန်တော်မကြည့်နိုင်လို့ပါဟုတ်တုံရသောအတန်နဲ့တောင်းပန်ပြောဆိုလေ၏နေစားကြီးမှာအိမ်ထဲသို့ဝင်လာကြကလေးကဘန္နာဇို၏ထူးခြားသောအမူအရာကိုစဉ်စားအံ့ဩနေခဲ့မိရာထိုကဲ့သို့ဘန္နာဇိုကဖွင့်ဟတောင်းပန်ခြင်းကိုကြားရသောအခါတွင်မူကားအချို့အချောင်းကိုမြေသို့ရှိနေသည်ကိုသိလိုသောစိတ်ဖြစ်ပေါ်လာသည်နှင့်မေးမြန်းလေ၏ဘန္နာဇိုကမူဘာမှမဖြစ်ရကြောင်းပြော၍ငင်းကွယ်နေပြန်၏ထိုအခါနေစားကြီးကမဲမူရအင်မတန်ထူးဆန်းတယ်။ငါကိုဟုတ်တိုင်းမှန်ရာဖွင့်ပြောရင်ပြောမပြောရင်မင်းနေရာတိပြင်းလူတယောက်ထားရမယ်။မင်းကိုငါမလိုချင်ဘူး။ဟုတ်ပြောလေ။ထိုကဘန္နာဆိုသည်လက200ကြော်မြန်ရမည်၎င်းလူကိုနှမျောသည်နှင့်ကျွန်တော်ပြောပါတော့မယ်။နားထောင်ပြီးတဲ့နောက်ကျွန်တော်ကိုဒီလုံးမှာဆက်လက်ပြီးထားထိုက်မထားထိုက်နေစားကြီးသာလျင်ဆုံးဖြတ်တော်မူပါတော့။ဟုတ်ပြောပြီးနောက်မိမိအထုပ်ပတ်တီကိုပြန်ပြောင်းပြောပြလေရ။အချင်းချုပ်အထိပ္ပယ်မှာအောက်ပါအတိုင်းဖြစ်လေ။တက်ဂရစ်1815ခုနှစ်တွင်ဘာတက်စီယိုတွင်အလွန်ချစ်ခင်သောအကိုတစ်ယောက်ရှိ၏အကိုမှာအိမ်တော်သည်ဖြစ်၍အစံတားအမည်ရှိမယားရှိ၏အကိုသည်နပိုလီယံဘုရင်အောက်တွင်စစ်မှုထမ်းရရှိရာနပိုလီယံနန်းကျသောအခါတွင်စစ်တပ်လည်းဖျက်သိမ်းရ၍အကိုကညီထံသို့စာတစောင်ရေးလိုက်၏၎င်းစာတွင်ရှိသမျှငွေကိုယူလာခဲ့၍နိုင်မမျိုးရှိဟိုတယ်တစ်ခုသို့လာခဲ့ရန်မှာထားလိုက်၏ညီဖြစ်သူဘာတက်စီယိုသည်ငွေ1000ရှိသည့်နှင့်900ကိုမရေးထံအနှံထားခဲ့၍ကျန်ငွေ900နဲ့နိုင်မာမြို့သို့လာရောက်ခဲ့၏ချိန်ထားသောဟိုတယ်သို့ရောက်၍စုံစမ်းကြည့်သောအခါအကိုဖြစ်သူမှာဂျမန်နီကပင်လူဝင်ဘီရင်ဘက်ကစစ်သားတစုနှင့်လမ်းပေါ်တွင်ခိုက်ရန်ဖြစ်၍အသက်ခံရကြောင်းကြားသိရလေ၏ညီဖြစ်သူဘာတက်စီယိုမှာကြံရမရသည်နှင့်တရားသူကြီးဘီလီဖို့ထံသို့သွား၍အဖြစ်ပြက်ကိုပြောပြပြီးတရားခံများပေါ်၌အရေးယူရန်တိုင်တန်းလေ၏ဘီလီဖို့မှာလူဝင်ဘီရင်ဘက်တော်သားတစ်ယောက်ဖြစ်ရကတရားခံများပေါ်၌အရေးယူဖို့ကတိမထားသည့်ဖြင့်လူမိုက်ဘက်ကလူမိုက်တွေတည်တာပဲကောင်းတယ်ဟုတ်ပြောကမောင်းထုတ်လိုက်တယောက်ထဲသောအကိုပေါ်၌ကျင်နာလှစွာသောဘာတန်စီယိုမှာဆွတ်ဆွတ်ခေါ်အောင်နာကြီးလာသည်နှင့်မတရားတဲ့တရားသူကြီးခမရကိုတွေ့ရတင်းချိုင်ဖြစ်စေမယ်သတိထားနေဟုတ်ချင်းချောက်ကထွက်လာခဲ့လေထိုနေ့၌ဘာတန်စီယိုသည်ဓမြောင်တစ်လက်ကိုထတ်လှအောင်တွေးပြီးနောက်ဗီလီဖို့ကိုချောင်းနေခဲ့လေဗီလီဖို့ကလည်းစိုးရိမ်ဟန်လက္ခဏာနဲ့အဖို့မပါပဲခရီးမသွားချေညီဖြစ်သူသည်ဘီလီဖို့ကိုအမြဲချောင်းနေသည့်ပြင်၎င်း၏အသွာလာကိုလည်းထောက်လန်းစုံစမ်းထား၏ဘီလီဖို့မှာအထူးလန်းရှိအိမ်ကြီးတိမ်သို့သွားတတ်ကြောင်းသတင်းရထားသည်နှင့်ညီကအိမ်ကြီးအနီးမှစောင့်နေရှိ၏တနေ့တစ်နေ့၎င်းအိမ်ကြီး၏ဝန်ကြီးတွင်တွင်ဘီလီဖို့သည်မိမပြိုတယောက်နှင့်စကားပြောလျက်ရှိသည်ကိုညီကတွေ့မြင်ရ၏တို့ရတွင်တိုက်ရံမူကားအခွင့်မရချေညီသည်ထိုအိမ်ကြီးအနီးမှညင်တိုင်းစောင့်နေခဲ့၏တနေ့တစ်နေ့ညီသည်လမ်းပေါ်မှစောင့်ကြည့်နေစဉ်အစီကံတယောက်ငင်းဆိုင်ထွက်သွားသည်ကိုမြင်လိုက်ရ၏အတန်ကြာသောအခါအစီကံပြန်ရောက်လာပြီးဘီလီဖို့ဝင်သွားသည်ကိုမြင်လိုက်ရ၏ညီသည်ဝင်းထျံကိုကြော်၍ဓမြောင်ကိုလက်တွင်ကင်လျက်တစ်ပင်အောင်မှဆောင်းနေ၏တနားဤခန့်ကြာသောအခါဘီလီဖို့သည်အင်ဂျီရှေကြီးကိုဝတ်လျက်တူရင်းတစ်ချောင်းကိုလက်တစ်ဖက်တွင်ကင်၍အခြားလက်တစ်ဖက်၌တစ်တာတစ်လုံးပိုက်လာသည်ကိုတွေ့မြင်ရ၏တစ်ပင်အောက်သို့ရောက်သောအခါတောင်မြောက်လေးပါးကိုကြည့်ပြီးနောက်ဘီလီဖို့သည်တစ်တာကိုချထား၍ညီကြီးကိုကျူးလေ၏ညီစိတ်၌စဉ်းစားမိသည်ကဤလူသည်ပစ္စည်းဗန္ဒာများကိုတိတ်တဆိတ်မြုပ်နှံနေသည်ဟုမှတ်ထင်မိ၏တွင်တူ၍မြုပ်ပြီးသည့်နှင့်တပြိုင်နက်ညီသည်မှောင်ရီထဲမှထွက်လာ၍ငါးကွာဘာတက်စီကိုအကိုကြီးတို့လက်စားချေလိုက်ပြီကွဟုတ်ပြောပြောဆိုဆိုနဲ့ရင်ဘက်ကိုဓမြောင်နှင့်တစ်ချက်ထဲထိုးနှက်လိုက်လေ၏ဘီလီဖို့မှာတခေါက်မျှပဲမော်နိုင်ပဲပွဲချင်းပြီးလဲတေသွားလေ၏၎င်းနောက်မြုပ်ထားသောတစ်တာကိုလျှင်မြန်စွာတူးဖို့ယူငင်ပြီးလင်းမြက်ကန်းစီသို့ပြေးသွားလေ၏ရစေတို့ရောက်၍တစ်တာကိုဖွင့်ကြည့်လိုက်သောအခါပစ္စည်းဘန္နာကိုမတွေ့ရပဲမွေးကစားကလေးကိုအံ့ဩစွာနှင့်တွေ့ရလေ၏ညီသည်ကလေးကိုမြစ်ထဲသို့ပြစ်ချတော်မည်ပြုပြီးမှမပြည့်ရသေးနှင့်အိမ်သို့ယူလာ၍မကြီးအားပြသလေရာမကြီးကလည်းမွေးမြူရန်သဘောတူလေ၏ဆင်စစ်တော်ကဘီလီဖို့သည်တိတ်တိတ်ပုံမွေးမြူသောသားကလေးကိုအရှင်လက်လက်ညီကြီးရဲ့၌မြုပ်သက်ထားခဲ့ခြင်းဖြစ်လေသည်မကြီးနှင့်မတ်တို့သည်ဘီလီဖို့၏သားကလေးကိုမွေးမြူခဲ့ကြရာအစံတား၏အလိုလိုက်မှုကြောင့်တကြောင်ညဇိုးကလေးပါလာသောတငယ်တယောက်ဖြစ်သောကြောင့်တကြောင်အလွန်ဟော့ရင်တော့တွန်းသောတငယ်တယောက်ဖြစ်လာလေ။အင်းကြီးချင်းများ၏ပစ္စည်းကိုမကြမ်းမကြာခိုးယူမှုနှင့်အတိုင်တော်ခံရ၏။မကရိုက်နှက်ဆုံးမမည်ပြုတော်လဲ
မကြီးကဖြန်ထား၏မန်းနစ်မကြီးတို့သည်တငယ်ကိုဘယ်နီတက်တိုဟူသောအမည်နှင့်မွေးမြူလာခဲ့ကြရာဘယ်နီတက်တိုသည်အရက်ထဲတွင်အဆိုးဆုံးသောကာလာသားများနှင့်ပေါင်းတင်တတ်၏အန်တီထမအတင်းကျပ်ပတ်ဆံတောင်း၍မလောက်သောအခါခိုးယူတတ်သည်တော့ခတ်ထားလျင်တော့တူနှင့်ဖွင့်ယူ၏ဝတ်ထားလျင်မရရအောင်ရှာယူ၏မရလျင်ချော့တောင်း၏ချော့မရလျင်ပူတောင်း၏ပူမရလျင်လူရည်ယူ၏အတော်ပြက်စီးသောတငယ်ကလေးပေတည်းတနည်းသို့၌ဘာတက်စီတို့သည်တင်မောသားအဖြစ်နှင့်တင်မောကျစင်းပေါ်၌လိုက်ပါသွားခိုက်တွင်ဘယ်နီတက်တိုသည်အစံတာထံမှငွေညှိ၍တောင်းလေ၏အစံတာကထုတ်ပေးသောငွေများနှင့်မချေနှက်ချေတောင်းသောငွေမှာအလွန်မင်းများလာသည်နှင့်အစံတာကမပေးနိုင်ကြောင်းနှင့်ညှင်းဆဲရာတွင်တငယ်သည်တနည်းပတ်လုံးပျောက်သွားတော်၏ထို့နှင့်ဆက်တနာ၏ထိုးလက်သောတငယ်ပြန်ရောက်လာ၍အစံတာကဝမ်းသာအားရနှင့်ဖက်ရန်နှမ်းရှုပ်မြည်ပြုသည်တွင်လူစိုးသုံးဦးတို့ကအစံတာကိုဖမ်းဆီးချုပ်နှောင်လေ၏ထို့တော်တွင်၌ဗန်ဒီတက်တိုကသူ့မှာငွေတွေအများကြီးရှိတယ်ရအောင်တောင်းကြအောင်မရရင်ရတဲ့အနေနဲ့ညှင်းတောင်းကြမယ်ဟုတ်ဘူးလားတငယ်ချင်းတို့ဟုတ်မေးသေး၏အစံတာကမူမိမိငွေကြွေးတုတ်တင်လာခဲ့သဖြင့်တာရင်သမျှချစ်ခင်ကျင်နာလာသောဤတငယ်ကမိမိအားကြည်စည်နေသည်ဟူ၍သာမှတ်ထင်သည်နှင့်ပြုံးရယ်ကရှိနေသည်၏ထိုအခါတယောက်သောလူစိုးသည်ထိုင်ရန်မှထား၍အိမ်တကားကိုပိတ်လိုက်၏ထိုချင်းရကိုတွေ့မရသောအခါအစံတာမှတုန်လှုပ်ဆပြူလာ၏၎င်းနောက်လူစိုးများသည်အစံတာကိုမိဖို့စီသို့ဆွဲခေါ်၍ခြေောက်ကိုမိမြရင်ပစ္စည်းထားသောနေရာကိုအတင်းမေးကြ၏အစံတာမှပေးရန်ပစ္စည်းမရှိသောကြောင့်မပြောပဲရှိ၏ထိုအခါလူစိုးများသည်ခေါင်းမာနေသည်ထင်မှတ်၍အစံတာ၏ခြေောက်ကိုမိတော့များသောအတင်းထိုးသွင်းထည့်ကြရာအစံတာကပူပြင်းလှသောဝေဒနာကြောင့်ရုံးဖဲ့ကန်ကြောက်ရာတွင်အဝတ်များကိုမီးဆွဲလောင်လေ၏လူစိုးများလည်းမိမိကိုယ်ကိုမီးကူးမီဆိုး၍လွတ်လိုက်ကြရာ၏အစံတာသည်မီးဟုံဟုံတောင့်လောင်လျက်တကားစီသို့ပြေးသွားလျာတကားမှပိတ်လျက်ရှိ၏ထိုတော်တွင်အစံတာလည်းငေးတန်ပအောင်ဟဲ့အော်လျက်ထိုမှအီမှပြေးလွှားရင်းထွက်ပေါက်ရှာလျာဘယ်နေရာ၌မှထွက်လန်းမရှိချေနောက်ဆုံး၌အော်တများတဖြည်းဖြည်းတိတ်ဆိတ်၍တင်းကျိုင်းတပွဲစိတ်ငြိမ်လျက်ရှိလေတော်၏နက်နက်လင်းသောအခါအိနေချင်းများသည်ပလက်အီယာရှိများကိုခေါ်၍အစံတာ၏အိမ်တကားကိုဖွင့်ကြလျာမိမမှရစရာမရှိအောင်တကိုယ်လုံးလောင်ကျွမ်းထားတော်လဲအသက်ရှူရှိုက်လျက်ပင်ရှိနေသည်၏အိမ်တွင်၌ကတစ်တာဘီရိုအန်ဆွဲစသည်တို့ကိုတွေ့ရ၏ဘယ်နီတက်တိုမှမူထိုနေ့မှစ၍ပျောက်ကွယ်သွားတော်သည်ဖြစ်သောကြောင့်ဘာတက်စီယိုပြန်လာတော့အခါ၌လည်းမတွေ့ရတော့ချေဘာတက်စီယိုသည်အထက်ပါအကြောင်းအရာများကိုနေသားကြီးအားပြောပြပြီးသည့်အဆုံး၌နေသားကြီးကအစံတာကိုယခုရှိသေးသလားမရှိတော့ပါဘူးသိရှာပါပြီဘယ်နီတက်တိုနဲ့ကတွေ့သေးသလားမတွေ့တော့ဘူးခမညာထောက်လန်းစုံစမ်းကြည့်သေးသလားမထောက်လမ်းပါဘူးတွေ့လဲမတွေ့ကြပါဘူးဒါထက်ဗီလီဖို့ကိုကျွန်တော်တက်မိတဲ့အတွက်နေသားကြီးကဘာပြောစရာရှိပါသလဲမပြောလို့တော့ပါဘူးမင်းပြောပုံတော့ဗီလီဖို့ဟာသူ့အပြစ်နဲ့သူခံသွားရတာနဲ့တူပါရဲ့ကန်ကန်မင်းရှောင်နေစမ်းငါစိတ်ကူးစရာရှိသေးတယ်ဟုတ်ပြောသေးနဲ့ဘာတက်စီကိုထွက်သွားတော့ခါနေသားကြီးသည်တစ်ပင်အောက်တွင်ထိုင်လျက်ဤနေရာကတငယ်ကိုတူးဖော်သောနေရာဖြစ်ရမည်ထိုနေရာကဗီလီဖို့ကိုဓာတ်နဲ့ထိုးသောနေရာဖြစ်ရမည်စသည်ဖြင့်စင်စားစိတ်ကူးနေလေ၏နောက်ဆုံး၌နေသားကြီးသည်ဥယျာဉ်တွင်တစ်ပတ်နှစ်ပတ်လှည့်လည်ကြည့်ရှုပြီးနောက်ဘာတက်စီယိုကိုခေါ်၍ညင်းထားဖြင့်လေအိမ်သို့ပြန်လာခဲ့လေ၏အခန်း47နေသားကြီးနှင့်တန်ကလာနောက်တစ်နေ့နေ့လယ်2နာရီချိန်တွင်အလွန်တရာဖြက်လက်တွက်လျက်အဆက်အကွင်းကျသောညင်းနှက်ကောင်ကျဆင်းသည့်ညင်းထားတစည်းသည်နေသားကြီးအိမ်ရှိတွင်ဆိုက်ရောက်လာလေ၏ယထာပေါ်၌ကအသက်50အရွယ်ရှိတော်လဲလူငယ်ပုံဖန်းလိုသည့်လက္ခဏာနှင့်ကနုနုဝတ်ဆင်ထားသောလူတယောက်ပါလာ၍ယထာနောက်မှလိုက်ပါလာသောမြင်းထိန်အစီကံအားအမိန်ပေးလိုက်၏မြင်းထိန်သည်နေသားကြီးအစီကံအားစုံစမ်းရာအစီကံကဤအိမ်မှာနေသားကြီးနေမှန်တော်လဲယခုချိန်တွင်ဧည့်သည်များလက်မခံသေးကြောင်းနှင့်ပြန်ပြောလိုက်၏နောက်ဆုံး၌ယထာပေါ်မှလူကကားချက်ကလေးထုတ်ပေး၍လော့တန်ကလာကနှုတ်ဆက်လာကြောင်းပြောရရန်မှားထားခဲ့ပြီးလင်ယထာထွက်သွားလေ၏ထိုတော်တွင်၌နေသားကြီးသည်မြင်းထားကိုမိမိ၏ပရင်ပေါက်ကလကအကြားမှမှန်ဘလူးဖြင့်ချောင်းကြည့်ရင်းမြင်းနှစ်ကောင်ချောသလောက်တခင်ကားဖြင့်ကြွားချပါပြီကွယ်ဟုမှတ်ချက်ချလိုက်မြင်းထားထွက်သွားသောအခါနေသားကြီးသည်ဘာတက်စီယိုကိုခေါ်၍ခုနင်ကမြင်းနှစ်ကောင်ကိုမြင်လိုက်ရလားမြင်လိုက်ပါတယ်အလှဆုံးအကောင်းဆုံးမြင်းနှစ်ကောင်ကိုရအောင်ဝယ်ပါဆိုတာဘာကြောင့်ဒီမြင်းနှစ်ကောင်ကိုမဝယ်သလဲခိုးတုံးကမယောင်းလို့ပါလော့တန်ကလာကတပေါင်းခွဲစီပေးပြီးဝယ်ထားပါတယ်ကောင်းပြီတကောင်ကို3000စီပေးပြီးရအောင်ဝယ်ယူလိုက်ကြားလားမမဒီမြင်းနှစ်ကောင်ရအောင်ဝယ်ပြီးဒီညနေ9နာရီအချိန်မှာတစားပလာအစ်တဲ့နဲ့အိမ်ရှိမှာယထာပြင်ပြီးရှိနေစေရမယ်
နားလေလားစိတ်ချပါရပါစေမနေသားကြီး၎င်းညနေ9နာရီချိန်တွင်နေသားကြီးသည်အဝတ်အစားလဲလှယ်ပြီးအိမ်ရှိသို့ထွက်လာသောအခါမိမိမှားထားသည့်အတိုင်းနနက်ကမျက်နှာကောင်နှင့်ကာချိုးတစပလာအစ်စ်တက်စင်ပြင်ဆင်ထားသည်ကိုတွေ့ရသဖြင့်ကျေနပ်စွာပြုံးလျက်ရထားပေါ်သို့တက်သွားလေ၏ဒရိုက်ဘာအားမူလော့တန်ကလာ၏နေရင်သို့မောင်းနှင်ရန်အမိန်ပေးလေ၏၎င်းနေရင်သို့ဆက်ရောက်သောအခါတနာဥစ္စာကျွဲဝသည့်လျောက်ကျွဲဝချောင်းကိုမောင်းထုကျင်ညာနေပြီးတကယ်သို့မောမန်ချဲလက်ထားသောအိတ်ခန်းအတွင်းသို့ဝင်သွားလေ၏ကလထန်ကြီးများမှရွှေချထားသည့်ပြင်ဖဲဖြူတွေကိုခင်းချင်းထားပြီးမှအနားတွင်ရွှေစာတက်လျက်ထားလေ၏ညစာကြီးသည်အခန်း၏ခင်းချင်းထားပုံကိုကြည့်ရင်ပြုံးမိသည်၏အကြောင်းမူကားနေထိုင်ခြင်းစပွဲရှိအောင်ခင်းချင်းထားခြင်းမဟုတ်ပဲဂုံဖော်လိုသည့်ခင်းချင်းနည်းမျိုးဖြစ်ပေသောကြောင့်သည်အတန်ငယ်ကြာလက်သောလော့တန်ကလာဝင်လာ၍တယောက်ကိုတယောက်ဥကောင်းညုတ်ခါနှုတ်ဆက်ကြလေ။တန်ကလာကမော့ပြာမစ္စတာမွန်တီခရစ်စတိုမှတ်တယ်ဟုပြောလိုက်တော့ကမွန်တီခရစ်စတိုကမှတ်ပါတယ်။အောက်လွှတ်တော်အမတ်ရွှေတစည်းတော်ရမင်းဘေရွန်တန်ကလာခမညာဟုတ်တလုံးစီပြန်ပြောလိုက်၏။တန်ကလာသည်မွန်တီခရစ်စတိုညစာကြီးကိုခေါ်ဝေါ်ရ၌တာမန်မစ္စတာဟု၍ခေါ်ဝေါ်လိုက်သည့်အတွက်ကြောင့်မွန်တီခရစ်စတိုကတန်ကလာ၏ပွဲတူးကုံများကိုတစ်ခုမကျန်အပြည့်အစုံလေးနက်စွာခေါ်ဝေါ်လိုက်ခြင်းဖြစ်လေသည်။တန်ကလာသည်ထိုချင်းရကိုရိပ်မိသည်ဖြစ်၍စိတ်ထဲတွင်နှင့်ငင်းဖြစ်သွားပြီးနှက်ခမ်းကိုကိုင်နေမိသည်လူညော့တို့၏နှက်ချင်းဆိုင်မိသည့်နှင့်တပြိုင်နက်တယောက်ကိုတယောက်နှဲ့ကြရလေပြီတန်ကလာမှာဗန်တိုက်ပန်ရှင်တထေးကြီးတယောက်ဖြစ်နေသည်ဖြင့်နေစားကြီးကအလုတ်ကိစ္စနှင့်တွေ့ဆုံရန်လာရောက်ခြင်းဖြစ်လေသည်တန်ကလာကယောမမျိုးကသွန်မစင်နှင့်ဖရင့်ကုမ္ပဏီကနေစားကြီးကြောင့်ကိုစာရေးပေးလိုက်ပါတယ်ဒါဖြင့်ကျွန်တော်သုံးဆွဲဖို့လိုတဲ့ဈေးအတွက်ကိုခင်ဗျားတာဝန်ခံမယ်လားသုံးစင်းနဲ့ဖရန့်ကုမ္ပဏီဒီနေစားကြီးအတွက်မိမိတို့ကတာဝန်ယူမည်အကြောင်းကိုတန်ကလာထံစာရေးလိုက်ပြီးဖြစ်၍နေစားကြီးသုံးဆွဲရ၌ထုတ်ပေးသောချက်လက်မှတ်များကိုတန်ကလာ၏ဘဏ်တိုက်ကငွေသားထုတ်ပေးရမည်ဖြစ်ဥပမာနေစားကြီးက5000တန်အိမ်တလုံးကိုဝယ်ယူ၍ချက်လက်မှတ်ရေးပေးလိုက်သောအခါအိမ်ရှင်သည်၎င်းချက်လက်မှတ်ကိုတန်ကလာ၏ဘဏ်တိုက်သို့လာရောက်၍ငွေသားဖြင့်လဲယူနိုင်ရမည်ဖြစ်စဉ်စစ်မှာတန်ကလာ၏ဘဏ်တိုက်သည်နေစားကြီးအတွက်အသုံးတော်ခံဖြစ်ရမည်ဖြစ်လေသည်တန်ကလာကမရှင်းလင်းသေးတဲ့စကားတစ်လုံးကျွန်တော်မေးပါရစေမေးပါလေအခန့်အသတ်မရှိတာဝန်ခံဖို့ဆိုတာဘယ်လိုပါလဲဒီစကားဘာရှုပ်ထွေးဖို့ရှိလို့လဲရှင်းတာကပဲမှန်ပါတယ်သို့တော့အခန့်အသတ်မရှိဆိုတော့ခြေဝန်းလွန်အားမကြီးပေဘူးလားဩကျွန်တော်ကိုဟိုကုမ္ပဏီကယုံကြည်တော့လဲဘေရွန်ရဲ့ဘန်တိုက်ကတလောက်မလိုက်နိုင်ဘူးဆိုပါတော့ဒီလိုလဲတိုင်းရင်မဟုတ်ပါဘူး။ဒါဖြင့်ကျွန်တော်လိုတလောက်ထုတ်ပေးရအောင်ဝေမလုံတော့ဘူးလို့ဆိုချင်တာလား။တန်ကလာကရင်ကော့လျက်ကျွန်တော်တို့ဗန်တိုက်ကဝေမလုံတော့မှာကိုဘာစိုးရင်လိမ့်မလဲ။အေယာမအရင်နေ့ကြီးစိုက်ထုတ်ထားတာကပဲ။တိုးတော့တခုမေးပြရစေ။ဝေဘလောက်ထုတ်ဖို့ကြံရွယ်ထားပါသလဲ။ဘလောက်လိုလိမ့်မယ်လို့မခန့်မှန်းနိုင်တဲ့အတွက်ကြောင့်အကန့်အသတ်မရှိတဲ့စကားကိုကျွန်တော်သုံးထားရတာကပဲ။ထိုကတန်ကလာသည်မိမိဗန်တိုင်း၏တောင့်တင်းခိုင်လုံကြောင်းကိုဖော်ပြလိုက်တော်မည်ဟုကြံရွယ်သည်နှင့်ရင်ကိုကော့လျက်ပြောသည်မှာနေစားကြီးလိုမဲထင်တာလောက်ကိုခံမှန်းကြည့်ပြောစမ်းပါကျွန်တော်တို့ဗန်တိုင်းကတော့လိုချင်သလောက်ထုတ်ပေးနိုင်တဲ့အင်အားရှိပါတယ်တတ်နိုင်လို့နေစားကြီးကငွေတသန်းလိုချင်သလားထုတ်ပေးနိုင်တယ်ဗားရခင်ဗျာကျွန်တော်တို့ဗန်တိုင်းကငွေတသန်းလိုချင်သလားထုတ်ပေးနိုင်တယ်လို့ပြောပါတယ်နေစားကြီးကရှုပ်မဲ့လျက်ငွေတန်ခမရငွေတန်လောက်နဲ့ဘာသွားသုံးရမှာလဲတန်လောက်ငွေမျိုးတော့ဗန်တိုက်တွေဘာတွေဘာလုပ်နေမလဲကျွန်တော်အိတ်ထဲမှာစောင့်နိုင်ခဲ့တာပေါ့ခုပြောရင်နေစားကြီးသည်ငါးသိန်းတန်လက်မှတ်နှစ်ဆောင်ကိုအိတ်ထဲမှာထုတ်ရပြလေတန်ကလာကဲ့သို့သောလူစားမျိုးမှာငွေစကားကိုသာနားလဲတက်လျက်ကငါးသိန်းတန်လက်မှတ်နှစ်ဆောင်ကိုအိတ်ဆောင်ပြုတ်လုထားသောနေစားကြီးအားအံ့ဩစွာနဲ့ငေးကြည့်နေလေနေစားကြီးကတွမ်ဆင်ကုမ္ပဏီကိုမယုံဘူးဆိုရင်ဖွင့်သာပြောပါကျွန်တော်မှာဒီပြင်ကုမ္ပဏီနှစ်ခုကဒီပြင်ဗန်တိုက်နှစ်တိုက်ကိုပေးလိုက်တဲ့တပ်တည်ခန်းစာတွေလည်းပါပါသေးတယ်။ခမရမတက်နိုင်ရင်ဒီပြင်ဗန်တိုက်ကိုသွားရုံပေါ့။ခုပြောလျက်စာနှဆောင်ကိုထုတ်ပြလေ။တန်ကလာသည်၎င်းစာနှဆောင်ကိုလှမ်းယူ၍လက်မှတ်တူများဖြစ်နေလေသလောဟုစူးစိုက်စွာကြည့်နေသေး၏။ကျင်းနေသောအခါ၌အံ့ဩမဆုံးနိုင်အောင်ဖြစ်နေတော့၏။ထို့နောက်တန်ကလာကကောင်းပါပြီခမရ။နေစားကြီးလိုသမျှကိုကျွန်တော်တို့အသုံးတော်ခံပါမယ်။ကောင်းပြီ။ဒါဖြင့်လက်ဖန်ကျွန်တော်စီကျေးဇူးပြုပြီးငွေနည်းနည်းပါးပါးပို့လိုက်ပါ။ဘလောက်ပို့လိုက်ရပါမလဲနေစားကြီး။ပထမနှစ်အတွက်အသုံးစရိတ်ငွေ6တန်းပို့လိုက်ဗျာ။6တန်း?ကောင်းပါပြီ။ပို့လိုက်ပါမယ်။
နောက်ထပ်လိုရင်လည်းထပ်တောင်းသေးတာပေါ့အခုတော့ဖြင့်လုံလောက်ပြီးမှတ်တာပဲနောက်ပြန်10နာရီမှကျွန်တော်ပို့လိုက်ပါမယ်ရွှေယူမလားငွေယူမလားစက်ကူယူမလားရွှေတဝက်စက်ကူတဝက်ပို့လိုက်ဗျာနေစားကြီးလဲထမြေပြူတော့ခါပတ်စံပေါ်တဲ့လူတွေကျွန်တော်တွေ့ဘူးပါရဲ့တိုးတော့နေစားကြီးကိုတော့မမိကြပါဘူးခင်ဗျာဒါထက်တခုမေးပြစေနေစားကြီးပတ်စံပေါ်တာကြာပါပြီလားခင်ဗျာဘိုးစဉ်ပေါင်းဆက်ကဆိုပါတော့ကျွန်တော်အကြောင်းကိုခင်ဗျာနောက်တော့သိပါလိမ့်မယ်ထိုစကားကိုပြောစဉ်နေစားကြီးသည်ပြုံးရည်လိုက်ရတံကလားမှလန့်သွားမိ၏တံကလားမှပတ်စံကြွယ်ဝသူများကိုကိုးကွယ်တတ်သူတယောက်ဖြစ်ရကနေစားကြီးမပြတ်မီမိမိ၏ဇနီးနှင့်အတိအကျွမ်းဖွဲ့ပေးဖို့ခွင့်တောင်း၏နေစားကြီးကမငင်းဆန်လေးနဲ့တံကလားသည်ဧည့်သည်နေစားကြီးကိုလေဒီတံကလားရှိသောအိတ်ခန်းသို့ခေါ်သွားလေ၏တံကလားနှင့်နေစားကြီးတို့သည်လေဒီတံကလားရှိရာအိတ်ခန်းသို့ဝင်သွားကြသောအခါလေဒီတံကလားနှင့်ဂျီဘရီဆိုသူတို့မှစန္ဒီယာအနီးတွင်ထိုင်နေကြ၏ဂျီဘရီဆိုသူမှပြည်ထရေးဝန်ကြီးချုပ်၏အတွင်းဝင်ဖြစ်၍အယ်ဘတ်၏သမင်းစာပွဲတွင်နေစားကြီးနှင့်တစ်ချိန်တွေ့ဆုံကြဘူးလေပြီတံကလားကဇနီးဖြစ်သူအားဂျီမလီလူထုတယောက်ပါလာတယ်နည်းနည်းလူမှတ်သလားParis မြို့မှာတစ်နှစ်နေမဲ့အတော်တွင်ငွေ6တန်းကုန်အောင်သုံးမလို့တဲ့ Monte Cristo နေစားကြီးလေဟောဒီမှာမတန်တန်ကလားသည်လင်းယောက်ကြိုက်မရင်ချေသောမိတ်ဆက်နီကိုမချေနှက်တော့လဲထို့များလောက်ကြွယ်ဝသောလူတယောက်ကိုစိတ်ပါဝင်စားခြင်းမရှိဘဲမနေနိုင်ချေထို့ကြောင့်ထုံးစံတိုင်းရင်ချေဖွယ်ရသောစကားတို့ဖြင့်နှုတ်ခွန်းဆက်သားလေ၏နေစားကြီးကလည်းအထိုင်လျောက်ပြန်ပြောလေ၏ထို့ခဏ၌အစီကံတယောက်ဝင်လာ၍လေဒီတန်ကလားတီတိုစကားပြောလေ၏အလိုဟုတ်ကဲ့လားတန်ကလားဘာဟုတ်တာရောမြင်းသားပြင်မှုအစီခံကသွားတော့ကျုပ်မျိုးနေမရှိတော့ဘူးဆိုပါကလားကျုပ်ပြောမယ်နားထောင်ပါဦးချစ်ကြစမ်းပါဦးရှင်ကျမကိုယ်တိုင်ဝယ်ယူထားတဲ့မြင်းချောကလေးနှစ်ကောင်ဟာမရှိတော့ဘူးတဲ့ကျမမြင်းလိုဟာမျိုးတစ်မျိုးလုံးလိုက်ရှာလို့တကောင်းမှမရှိနိုင်ဘူးနေစားကြီးရဲ့ပတ်စံမှတ်တဲ့တန်ကလားကရောင်းစားလိုက်ကုန်ပြီလားမဆိုနိုင်ဘူးပြောစမ်းမြင်းတွေကတိတ်ဆက်လုံးအားကြီးတယ်စိုးရင်ရတယ်လေဒီရဲ့ကျွန်တော်လည်းဒီကနေ့မြင်းနဲ့ကောင်ဝယ်လိုက်တယ်။ဂျီဘရီမြင်းနားလေသလား။ဟုတ်ပါလေကျွန်တော်မြင်းတွေကြည့်လိုက်စမ်း။ဂျီဘရီသည်ပရင်းပေါင်းမှလှမ်းကြည့်လိုက်ပြီးနောက်အလိုဖခင်ကြီးဟောဟုံမှာလေဒီတန်ကလာရဲ့ဖောင်းဝတ်ကွက်မြင်းကလေးတွေမဟုတ်လား။နေစားကြီးရဲ့ရထားမှာထပ်ထားလို့ခင်ဗျ။ဟုတ်ပါရဲ့တော့ချုပ်မြင်းကလေးနဲ့ကောင်အစ်စ်ပါလား။ဘယ်နဲ့လှုပ်လိုက်တာလဲတန်ကလာ။နေစားကြီးကအံ့ဩဟန်ဆောင်လျက်ထူးဆန်းလှကြည့်ကလား။မိမများတဲ့ကျေးဇူးကန့်တတ်တယ်နော်လင်းယောက်ျားကမြင်းဆိုးလို့စိတ်မချလို့ရောင်းပြလိုက်တယ်မယားကဆူတယ်ဟုတ်လားဟုတ်တန်ကလာအားကြည်၍အားပေးစကားပြော၏တို့ရတွင်တန်ကလာမူကဧည့်သည်များပြန်သွားသည့်နောက်မယားနှင့်ရန်ဖြစ်ရမည့်အရေးကိုတွေးဖို့သဖြင့်မှိုင်လျက်ရှိ၏ဒီပရိသည်မတရားသောအိမ်တွင်ဆက်လက်မနေလိုတော့သည်နှင့်ကိစ္စတစ်ခုရှိသည်ဆို၍ထွက်သွားလေ၏နေစားကြီးလည်းဤနည်းနှင့်အတူအချောင်းတစ်ခုပြု၍ဆင်းလာခဲ့ရာတန်ကလာမှာအချင်းခံဖို့ပြင်လျက်ထိုင်နေရစ်လေ၏နေစားကြီးသည်ယထာပေါ်သို့ပြန်တက်စဉ်စိတ်ကူးမိသည်ကနေရာချပြီးစီစဉ်ထားတဲ့အတိုင်းအားလုံးဖြစ်လာကုန်ပြီတစ်ချက်သေးနဲ့လင်ရောမရရောငါပိုင်အောင်လုပ်နိုင်တော့မယ်နေရာချပြီတခုပဲလိုတော့တယ်သူတို့ရဲ့သမီးမစ္စတန်ဂလာနဲ့မတွေ့ခဲ့ရတာတစ်ချက်ပဲချန်တော့တယ်ဒါလည်းပဲတော်တော်ကြာတော့နေရာချမှာပေါ့လေစသဖြင့်စိတ်ကူးရင်းယထာပေါ်တွင်လိုက်ပါသွားလေတော့၏နှစ်နာရီခန့်ကြာသောအခါဒေဒီတန်ဂလာသည်နေစားကြီးထံမှစာတစောင်ရရှိလေ၏၎င်းစာတွင်မိမတယောက်ညံ့လို့စုံမတ်သောပစ္စည်းတစ်ခုကိုတင်ပိုက်ထားခြင်းအပြင်ပဲရစ်မြို့ပေါ်၌ကြွားဝါလိုသောဆန္ဒမရှိသောကြောင့်မြင်းနှက်ကောင်ကိုလက်ဆောင်အဖြစ်နှင့်ပြန်ပေးလိုက်ပါကြောင်းနှင့်ရေးသားပါရှိလေ၏ထို့စာနှင့်တူမြင်းနှက်ကောင်လည်းပါလာကြလျာ၎င်းတို့၏နှစ်ဖူးစီတစားတွင်စိန်ကြီးတစ်လုံးစီတက်ဆင်ပါရှိသည်ကိုပင်တွေ့ရလေသည်နောက်တစ်နေ့သုံးနာရီအချိန်ခန့်တွင်နေစားကြီးသည်မိမိ၏လူယုံတော်ကလားအစီကံအလီကိုခေါ်၍အတူလီလမ်းရှိမိမိဝယ်ယူထားသောနေအိမ်ကြီးသို့သွားကြလေ၏ဆရာတော်ကနေစားကြီးသည်အလီဤကျိုးခွင်းပြတ်တက်ခြင်းအကြောင်းကိုသိထားပြီးဖြစ်သည့်လျောက်အလီအားအောက်ပါအတိုင်းတွင်တင်မှထားလေ၏ထိုနေ့ညနေတွင်ယမန်ဤကမိမိစီးနှင်းပူသောမြင်းဖောက်ဝဲနှစ်ကောင်တက်ဆင်သည့်ယထာတစီဤလန်းတို့လာလိမ့်မည်အကြောင်း၎င်းမြင်းနှစ်ကောင်ကိုညီသည့်နင်းနှင်းမဆိုထိုအိမ်ရှိ၌ရက်တန့်စီအောင်ကျိုးခွင်းပြည့်၍ဖမ်းရမည်အကြောင်းများကိုမှထားတွင်တင်လေ၏အလီသည်အိမ်ပေါ်မှဆင်းသွား၍လမ်းတစ်ဘေးတွင်ထိုင်ကာစောင့်နေရာနေစားကြီးလည်းအိမ်ပြင်ပေါက်မှမျှော်ကြည့်နေလေ၏ငါးနာရီချိန်ခန့်တွင်မြင်းခွာသားများကိုအဝေးမှကြာရ၍မကြမီတွင်ဖောင်းဝဲမြင်းနှစ်ကောင်တို့သည်ယထာတစည်းကိုအတင်းဆွဲကကဆုံဆိုင်လာကြလျာယထာမောင်းသူလည်းမြင်းဆက်ကြိုးများကိုတအားခံ၍ဆွဲပါတော့လေမနိုင်နိုင်ပဲလိုက်ပါသွားရလေ၏ယထာရဲ့၌ကမိမတယောက်နှင့်ခုနှစ်နှစ်သားအရွယ်တငယ်ကလေးတယောက်ပါလာလေ၏ယထာသည်
ne za ji in shi te re do yaut ti ne ti pyai ne a sei kan a le di la we ba mien yi la we lat go chou kwen phin phit la ya kwen shaw chi tha do chou kwen di mien yi shi lat ta phat twin swat lyat ta phit ni le mien mya di pye mya chai pye twa cha do le a le yi lat nae kai tha do chou di taung twa di ne ti pyai ne la we ba mien di mie bor do thu le twa le lat ya ba mien ma a cha mien ti kaung long go mie bor nae de yu swae twa di tai aw pye lwa yan ma tat nan di phit yue yut ti ye yat tan ya le do yi thau kha a le di yong kan lyat pin shi de do lai ya ban mien ni do chin kat yue na khaw go kai pi lin si si pa aw nyet lai le ya ka mien di sat sat ton le ya mi mi a paw ne tu le ai lai ya le thau kha modi christo nyet sa ji di ai ne ma thwat kha mien cha ta ka go phwin pi lin yatha re ma mai ma ne ta ngai gele lu go ai de do kho twen tha le ta ngai gele ma thait lan ton lut twa di a twa chaung tri li le ya shi de ne nyet sa ji ko rai pwe chi twen ka ya le mai ma ne ta ngai gele lu ma ta mi phit cha le ya mai ma di သတိလျက်လျက်ဆိုဖာပေါ်တွင်လဲနေသောကလေးငယ်အားပွေဖက်ခါဖြင့်လူကလေးကြီးမမီလေးကွယ်ကြည့်ပါအောင်သားရဲ့စသဖြင့်ခေါငင်ပွေလှောက်ခါရှိနေလေ၏ထိုအခါနေသားကြီးသည်အိတ်ထဲမှပလင်းကလေးတစ်လုံးကိုထုတ်၍သွေးကဲ့သို့ရဲရဲညီလျက်ရှိသောဆေးရည်ကိုတငယ်၏နှကမ်းများပေါ်သို့တစက်ထဲလောင်းထည့်လိုက်လေ၏နောက်တစ်ခဏ၌တငယ်သည်မျက်လုံးများဖွင့်လာ၍ဖုံပေါ်တွင်ထားထိုင်လေ၏ထိုအခါမှမိမသည်ပြုံးရည်နိုင်ခဲ့၍နေသားဘက်သို့လှည့်လျက်ဒီမျက်နှာကောင်ချောင်းကိုတမျိုးလုံးပြောကြလုံးလို့ပြောသလောက်ဟုတ်ပါလေရဲ့လားလို့မှားဆမိပါတယ်။ကံကောင်းလို့အသက်မပြောက်ရပါခလား။ဟုတ်ပြောလေ။လေဒီတန်ကလားရဲ့မျက်နှာမှတ်တယ်။ဟုတ်ပါတယ်။ရှင်နေသိသလား။သိပြီလား။ကျွန်တော်ဝယ်ပြီးမှပြန်ပြီးလက်ဆောင်ပေးလိုက်တဲ့မျက်နှာကောင်ပေါ့။အော်ဒါဖြင့်ရှင်ကမော်ဒီခရစ်စတိုညဇာကြီးဆိုတာပေါ့။မှန်ပါတယ်။ကျမလည်းလေဒီဘီလီဖို့ပါပဲ။ကျမဟုတ်ကြကဒီချောင်းချောင်းရရဲ့ရှင်ကိုတိတ်ကျေးဇူးတင်ပါပဲ။ဒါထက်ရှင်အစီအကံကိုကျမကျေးဇူးဆက်ရပြီးအောင်မယ်။တည်ရဲတဲ့လူပဲပဲ။ထိုတော်တွင်၌နေသားကြီးသည်တငယ်ကြီးမျက်နှာကိုကြည့်ရှုအကဲခက်လျက်ရှိရာထိုတငယ်မှာအရွယ်နှင့်မလိုက်အောင်ပါးနှံဟန်ရှိသည်ဟုမှတ်ထင်မိ၏။တငယ်ကမူစပွဲပေါ်၌တင်ထားသောဆေးပလင်းကိုလှမ်းယူ၍ဖော့ကိုဆွဲထုတ်မြင်ပြုလေ၏။ဟဲ့မလုံးတဲ့လူကလေးဒီဆေးကလိုသည်ထက်ပိုပြီးတောက်ဖို့မဆိုထားနဲ့။နန်းယုံနေတော့ဒုက္ခဖြစ်တတ်တယ်။ထိုခဏ၌အစီအကံအလီဝင်လာသည်နှင့်လေဒီဘီလီဖို့ကတငယ်အားကျေးဇူးတင်ကြောင်းပြောရန်တိုက်တွန်းလေရာတငယ်ကအလီကိုကြည့်ပြီးကလားနဲ့ကြည့်ပဲဘာကြောင့်ကျေးဇူးတင်ရမှာလဲဟုတ်လွတ်ခတဲ့ပြောလိုက်လေနေသားကြီးသည်တငယ်၏အမူအရာကိုကြည့်၍ငါ့အကြံစီနဲ့တော့ဟန်ချနေတာပဲဟုတ်စိတ်ကူးမိလေ၎င်းတို့နေသားကြီးသည်ဘီလီဖို့သားမိကိုပြန်ပို့ရန်အတွက်စီမံလေ၎င်းတို့စီလာသောမြင်းထားမှကျိုးနေပြီဖြစ်၍ယထာမောင်သမားအားပြင်ဆင်ရန်ထားခဲ့ရပြီလင်မြင်းဖောင်းဝတ်နှစ်ကောင်ကိုနေသားကြီး၏မြင်းထားတွင်တက်၍လီကမောင်းနှင်လိုက်ပွေရန်ဖြစ်လေသည်လေဒီဘီလီဖို့ကထိုမြင်းနှစ်ကောင်ကိုမစည်းဝင်ကြောင်းနဲ့ငြင်းဆန်နေတော့လေအလီမောင်းနှင်ထိုတို့မဖြစ်နိုင်ကြောင်းနဲ့နေသားကြီးကပြောပြသဖြင့်စိတ်ချသွားလေ၏နောက်ဆုံး၌လေဒီဘီလီဖို့သည်နေသားကြီးအားနှုတ်ဆက်၍အလီမောင်းသောမြင်းထားတွင်လိုက်ပါသွားကြလေ၏လေဒီဘီလီဖို့မှာမျက်နှာကြီးမိမတယောက်ဖြစ်လျက်ကမိမိအသက်ကိုနေသားကြီးမွန်တီခရစ်စတို၏အစီအကံကကယ်ဆယ်ခြင်းအကြောင်းကိုမိတ်ဆွေများအားပြောပြရာတစ်မျိုးလုံးလို့လိုပင်ထိုအကြောင်းကိုသာပြောနေကြ၏တရင်စာများကလည်းဆက်လုံးကြီးများဖြင့်ကြော်ညာပေးလိုက်ပြန်၏။သို့ဖြစ်၍ရက်အနည်းငယ်တွင်တွင်မွန်တီခရစ်စတိုနေသားကြီးအကြောင်းမှာပဲရစ်တမျိုးလုံးရှိအထက်တန်းစားလူဟုသမားတို့၏နှုတ်ပြတွင်တည်လျက်ရှိလေတော့၏။အခန်း42မွန်တီခရစ်စတိုနှင့်ဖီလီဖို့တရားသူကြီးဖီလီဖို့မှာအရာရှိတစ်ယောက်ဖြစ်ပြီးအင်ဂျီရရနေထိုင်လေးရှိသောသူတစ်ယောက်ဖြစ်၏။လူတိုင်းကိုလည်းအတိမလုပ်တိကျွမ်းသောလူဟုသမားကလည်းလေးစားကြရ၏။ပွဲလန်းတဲ့ပင်များသို့သွားခြင်းသည်လူပေါ်ဖြစ်တတ်သည်ဟုအယူရှိဟန်လက္ခဏာနှင့်ဘီလီဖို့သည်ကပွဲများဇက်ယုံများစသည်တို့ကိုသွားရောက်ခြင်းအလွန်နှဲပါသူတစ်ယောက်ဖြစ်၏။နောက်တစ်နေ့၌ဘီလီဖို့သည်နေသားကြီးအိမ်ရှိတွင်မြင်းထားဖြင့်ရောက်လာ၍အစီကံများ၏ညွန်ပြချက်အရအိမ်ကန်းသို့ဝင်လာပြီးလင်နေသားကြီးနှင့်မျက်နှာချင်းဆိုင်မိကြလေ၏။ဘီလီဖို့ကကျွန်တော်၏သားနှင့်များကိုကယ်ဆယ်သည့်အတွက်ကျေးဇူးတင်ဖို့ဝတ္တရားရှိသည့်အတိုင်းဝတ္တရားမပြတ်ခွက်ရအောင်ကျွန်တော်ကိုယ်တိုင်လာရောက်ခဲ့ခြင်းဖြစ်ပါသည်။တရားသူချင်းမင်းကဲ့သို့ပုပ်ကိုကြီးတူတူယောက်ကိုယ်တိုင်ကြွလာတယ်ဆိုတာအင်မတန်ချီးမြှင့်လိုက်ရရောက်တဲ့အတွက်ဝမ်းမြောက်ထိုက်ပေတာပါပဲ။သို့တော့ကျွန်တော်အဖို့မှာတော့ကောင်းမှုတစ်ခုပြုလိုက်တဲ့အခါမှာကိုယ်စိတ်ထဲကကြည်နက်လိုက်ရတာအရေးကြီးတာပါပဲ။ဒီပြင်တော့တဲအရေးမကြီးလာပါဘူး။ဖီလီဖို့မှာငါတို့တော့လူတယောက်ကိုထိုကဲ့သို့ပေါ့ထော့ထော့ပြောလိုက်လေသည်ဟုကြွားကြံလျက်ရှိ၏။၎င်းတော့ဖီလီဖို့သည်မိတို့စကားဆက်ရမည်ဟုတွေးတော်ရင်နေသားကြီးကြည်နေသောမြေပုံကိုမြင်သည်နှင့်နေသားကြီးတို့လိုအလောက်ကံမရှိတဲ့လူတယောက်ဖို့တော့ထင်ရမြင်ရရှောက်သွားနေရတာကောင်းပေတာပေါ့လေ
တရားသူကြီးမင်းကရောဘာလို့ရှိလို့ရောခမားလှုပ်နေတဲ့အလုပ်ဟာအလုပ်ရဲလို့မေမေရရခေါ်လို့တဲ့ဟာမျိုးဟုတ်ရဲ့လားဖီလီဖိုလည်းတိုး၍အံ့ဩလာလျက်ပြန်ဖြေသည်မှာအမှုတွေများတရားသဖြင့်ဖြစ်အောင်နှိုင်းချိန်စဉ်းစားရခြင်းအလုပ်ဟာလေးနက်တဲ့အလုပ်တစ်ခုလို့မခေါ်ထိုက်ပြီဘူးလားတရားသဖြင့်ဆိုတာဘလို့ဟာကိုခေါ်မလဲကျွန်တော်သဘောအရမှာတော့ကို့မျက်စိဖောက်ရင်သူ့မျက်စိပြန်ဖောက်ဖို့ကို့လက်ချိုးရင်သူ့လက်ပြန်ချိုးဖို့အဲ့ဒီရှင်းနီးကိုမှတရားတယ်လို့ကျွန်တော်ထင်တယ်ဒီဟာတွေအပထားလိုက်ပါဦးပြင်သစ်ဥပဒေရောမဥပဒေယခုဥပဒေရှေးကဥပဒေဒီဟာတွေကိုစိတ်ငုံလိုက်ပြီးနှိုင်းချိန်စဉ်းစားရတဲ့အလုပ်ဟာတင်းငယ်တဲ့အလုပ်လားခင်ဗျာပြင်သစ်ဥပဒေတို့ရောမဥပဒေတို့ခင်ဗျားနားလေတာကာကြီးခောက်ကွေးလောက်ရှိသေးတာကပဲကျွန်တော်လိုနက်နက်နေနေမှခင်ဗျားမလိုက်စားဘူးသေးပဲကပဲဖီလီဖိုဒီတို့ရအောင်လေခမားလိုက်စားခဲ့တာဘလို့ရည်ရွယ်ချက်ရှိလို့လဲဗျာနေစားကြီးကပြုံးကြည့်လျက်အော်လူများလူများလူဆိုရင်တည်ပြီးအမြင်တိုတက်ပါကလားရှင်းလင်းစမ်းပါအောင်ဗျာကျွန်တော်နားမလဲပါဘူးဘာနားလဲမလဲဗျာမျက်စိအလင်းရောင်ကုသပေးတဲ့ကောင်းငင်တမန်ကိုတော့လူသားမှန်ထင်နေတဲ့လူလိုပေါ့ခမားကိုခမားကောင်းငင်တမန်လို့ဆိုချင်တာလားဆိုရင်တော့ဘာဖြစ်တယ်လဲတီးခါမှာခင်ဗျာဥစ္စာပေါ်တဲ့လူများဟာပျော်ပါဖို့လောက်တာတတိယပြီးနတ်နည်းတဲ့ပညာရများလိုက်စားဖို့တတိမရပေဘူးလို့ထင်ခဲ့မိပါပဲတီးခါမှာခင်ဗျာတရားသူကြီးဆိုတာလူကဲခတ်ကောင်းနေဆိုဘသူဘလောက်နဲ့တဲ့ဘလောက်တိမ်နေဆိုတာသိတတ်တယ်ဆိုကိုယ်နဲ့မျက်နှာချင်းဆိုင်ထိုင်ပြီးစကားပြောကြည့်လို့မှအကဲမခတ်တတ်ဘူးလားဖီလီဖိုဒီတိုးရအောင်လေတီးခါမှာခင်ဗျာမြေကြီးတဲကလာပြီးမြေကြီးတဲပြန်ဆိုတာမျိုးကိုမြေကြီးပေါ်ကလူတယောက်သာခမားနားလေတတ်တယ်မြေကြီးကိုချပြီးကောင်းကင်မှာစိတ်ထားတဲ့လူစားမျိုးရှိသေးရဲ့ဆိုတာခမားသိမှမသိပဲတီးခတ်ပါခမား၎င်းတော့ဖီလီဖိုနဲ့နေစားကြီးတို့သည်နိုင်တဝက်ခန့်ဆက်လက်စကားပြောနေကြသေးပေရာဖီလီဖိုမှာနေစားကြီးစကားများကိုတခွန်းတက်တခွန်းတိုးရိပ်တိုးရိပ်အံ့ဩလာသည်နှင့်နောက်ဆုံးတွင်ဗဇက်ဟလျက်ငေးနေရလေတော့ဤဖီလီဖိုသည်မိမိကိုယ်ကိုဘဟုတုတပတွင်အတော်ပင်လုံလောက်သည်ဟုထင်မှတ်ခဲ့ရာနေစားကြီးနှင့်တွေ့ရသောအခါတွင်မှကလေးတငယ်တယောက်သဖွယ်ဘာကိုမျှနားမလည်သေးကြောင်းဝန်ခံရလေ၏နောက်ဆုံး၌နေစားကြီးကိုနှုတ်ဆက်၍အိမ်သို့ပြန်သွားသောအခါဤလူကစင်စစ်ထူးခြားသောလူတယောက်ပေတကားဟုစိတ်ထဲတွင်မှတ်တမ်းတင်သွားရလေတော့၏